โอเคทีนี้จะเราดีมามากุยอ่ะในวิวหน้ามาท่าเด้ดีมาเลจ้วยดีบ่เนาะลงว่าเลจ้วยซิซิดิมาล่ะอันตรายเยดีมาบ่เนาะดีมากองยีด้วยดิอันตรายอ่ะเด้โอเคเอาจ่อเลยบ่เนาะจ่อเลยสอดีกองนี้สุรุ่ยเห็นตลอดจีเยดีมาอามีอ่ะนี่อป้าจีเปอป้าจีเปดีกองสุรุ่ยเห็นด้วยล่ะโอเคอามีอ่ะนี่ไก่จ๋าบ่เนาะไอ้รอจนอัญญามาท่าได้ดีเลจั่วติโอดีนี้ญาจ่อมั้ยจนเราได้ดูวิดีโอไลค์ပြီးတော့ជីလိုက်ပါโอเคจ่อมั้ยဆိုတော့ကျွန်တော်တို့အရင်ဆုံးဒီဘက်ဟိုလက်ကျွတ်တွေကိုဒါကတော့กินထားတာပေါ့เนาะအရင်ဆုံးကျွန်တော်กินပြီးသားလေးပေါ့กินပြီးတော့အမွေးဘာညာအကုန်ရှင်းပြီးသားပေါ့เนาะအဲဒီကောင်လေးတွေကိုသူกินပြီးတော့ကြော်တာပို့ပြီးတော့ကောင်းတယ်ပေါ့เนาะโอเคအဲ့တော့ဒါกินပြီးသားကျွန်တော်ได้ดูไลค์ပြီးတော့ជីလိုက်ပါချက်ပါဆိုတော့ဒီဘက်ရောတော့ကျွန်တော်တို့ကဒီလိုမျိုးရှိသက်လက်သေးလေးတွေကိုညှက်မယ်ရှိတဲ့လက်သေးလေးတွေကိုညှက်မယ်ညှက်ပြီးဆိုရှင်နှုတ်သီးတွေကိုညှက်မယ်ခေါင်းကဒီပါဇက်ကသွားတွေပါပြီးပါတယ်ပေါ့နော်အဲ့နှုတ်သီးတွေကိုညှက်မယ်အမီးကိုအဲ့လိုအမီးကတော့ကြော်စားလို့ရတယ်အဲ့ကြော်အမီးညှက်မယ်ဒီလိုမျိုးညှက်မယ်အဲ့လိုမျိုးတဝက်လေးပိုင်းမယ်ပေါ့နော်တအားသေးသေးလေးတွေညှက်လိုက်လို့ရှင်ကြော်လဲကြော်လိုက်လို့ရှင်သူကဟိုသေးသေးလေးဆိုဖွဲထွက်ပြီးတော့ဖွာထွက်သွားတာပေါ့နော်အဲ့ကြော်ကျွန်တော်တို့ကလိုစိုက်နေနေជីជីလေးမသေးမជីလေးညှက်မယ်ညှက်ပြီးဆိုရှင်ကြော်မယ်ဒဲဝရဲရောက်ပြီဒဲဝရဲရောက်ပြီဆိုတော့ဒီလိုမျိုးလေးကြော်မယ်โอเคအော်ပေါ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 ်နဲ့ဖြစ်လာပြီโอเคပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီကောင်ကိုအရှိုးတစ်ပွဲကြော်မယ်အဆက်တစ်ပွဲကြော်မယ်ပေါ့နော်အဲကြော်အရှိုးကြော်တာဖြစ်တဲ့အတွက်ကျွန်တော်ဒီကောင်ကိုကျတော့မျိုးလီမထဲဘူးဒီကောင်ကိုအဲအခုလိုမျိုးလေးတက်တော်လေးတက်လိုက်ကျွတ်ုံကြီးလေးနဲ့ကျွတ်ုံကြီးနဲ့ဂျယ်လေးနဲ့တက်လိုက်ဝင်မှွေးတက်လာတာပဲအဲဒါကြော်ကျွန်တော်တို့ဒီလိုမျိုးလေးတက်ပေးရတယ်ပေါ့နော်ဒီနေ့သူကဒီလိုမျိုးလေးအယောင်လေးနည်းနည်းလေးရဲလာပြီဆိုတဲ့အချိန်ကျွန်မကျွတ်ုံကြီးကျွတ်ုံအဲကျွတ်ုံကြီးဟင်အဲလိုမျိုးစီတက်လိုက်စီတက်ပြီးတော့အမအောင်မှွေပေးလိုက်ပါနော်ကျက်သွန်ကျူလီနဲ့ဆိုမှွေလိုက်ပြီဆိုရှင်ဆယ်ဖြစ်ပြီကျလိုမျိုးလေးထွက်လာပြီဒါဆိုလို့ရှင်ဒါကတော့ကျွန်တော်တို့အဲစားလို့ရတဲ့အနေထားတစ်ခုကိုရောက်ပြီဒါအရှိုးပဲပေါ့နော်โอเคအဲ့တော့စမ်းစားကြည့်လိုက်အောင်စမ်းစားကြည့်လိုက်အောင်ဆိုညီးမယ်ဆယ်ပဲတော်တော်လေးကိုကောင်းတယ်ပေါ့နော်မကြိုက်တဲ့လူကတော့မကောင်းဘူးပေါ့နော်ကျွန်တော်ကတော့ကြိုက်တယ်ကောင်းတယ်ဒါလေကြွက်စစ်စစ်ကိုကျွန်တော်တငယ်ချင်းနေညီကိုတငယ်ချင်းတွေစီကလှမ်းမာတာပေါ့နော်ထမင်းနဲ့စားမယ်ဆိုလို့ရှိရင်လည်းအဆင်ပြေတယ်အမီးလုပ်မယ်ဆိုလို့ရှိရင်လည်းအဆင်ပြေတယ်ပေါ့နော်โอเคဒါကတော့ကျွန်တော်ထမင်းနဲ့အရင်စားတယ်ထမင်းစားပြီးပြီဆိုလို့ရှိရင်ကျွန်တော်ခဏနေတောင်းမယ်အမီးလုပ်မယ်ပေါ့နော်အမီးလုပ်မယ်ဆိုတော့ကျွန်တော်ဒါကတော့ထမင်းနဲ့စားတာပေါ့နော်အရေးတောက်လေးနဲ့အဲအစိမ့်ကြော်လေးနဲ့ပေါ့နော်โอเคဒါကတော့အဆက်ကြော်ပဲဖြစ်ပါတယ်အဲဒါအဆက်ကြော်အဲအစောနာဟာကိုကျွန်တော်ငရုတ်သီးနဲ့ပြန်ပြီးကြော်တာပေါ့နော်အဆောင်ငယ်ဦးသီးမဟုတ်ထဲပြီးကြော်တာဒါအဆက်ကြော်အမီးရမှာကျတော့အရှိုးကမကောင်းအဆက်ကကောင်းတယ်ပေါ့နော်အဲ့လိုငယ်ဦးသီးလေးနည်းနည်းထည့်လိုက်မယ်ဆိုရင်ကောင်းတယ်အမီးအနေနဲ့ Grandmaster နဲ့ညီရိုက်တယ်ပေါ့ထိုင်းရင်လည်းဆိုရင်တော့ share လိုက်တာပေါ့ဗျာ Grandmaster မဲပါထားပေါ့လိုက်တော့ share ပဲ Okay ပထမရက်ကတော့ရတာနဲ့ညီရိုက်တာဒီနေ့ကတော့ကျွန်တော် wine နဲ့ထပ်ညီတယ်သူကပြောရလို့ရှင်ကျွန်တော်တို့ကတော့ထိုင်းရင်နဲ့ညီရတာကိုပိုကြိုက်တယ်ကျွန်တော်နေတဲ့ရက်တွေသားမှာထိုင်းရင်ဝယ်မရတဲ့အတွက် wine နဲ့ထပ်ပြီးတော့ညီတယ် wine နဲ့ညီတော့လေသူကကောင်းလာပြီဗျ။ဘာနဲ့မြည်မြည်ကိုကောင်းနေတာ။ဘီယာနဲ့မြည်လေရှယ်ပဲ။အဲ့လိုအညာအစားသာရှယ်မိုက်တာ။အဲ့ဒါကြောင့်ရှေးလူကြီးပြောတာအညာသားမငတ်ဘူးဆိုတာ။အညာမအစားသေးရပေါ်တယ်လေနော်။တကယ်မိုက်တယ်ကြွက်ကြော်နဲ့ထိုင်းရင်လည်းဆိုလို့ရှင်အညာတော်ရှက်ရှင်းပြောင်းခြင်းစိတ်တွေပေါက်လာတယ်။စားနေတောင်းနေနေဟိုသတိရရသွားပြီမရတော့ပြောင်းရင်သွားပြီ။ဒါကကျွန်တော်ဝိုင်လေးနဲ့ညီတာပေါ့နော်။တကယ်ဟိုအနှစ်ဗျာလုံးဝ